unique ကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုနနာရဲ့လက်ထဲကို iPhone 10s iPhone 10s မဲ့ရောက်လာပါပြီတော့အရင်တော့ iPhone 10နဲ့အခုအသစ်ထွက်ထားတဲ့ iPhone 10s iPhone 10s မဲ့တို့ဘာတွေကွာသွားလဲအပေါ်ရန်ကြည့်လိုက်မယ်ဆိုရင်တော့ကြီးကြီးမားမားကွာခြားချက်မရှိဘူးလို့ထင်ရပါတယ် 10s ဆိုလို့ရှိရင်ရုပ်တရက်ကြည့်လိုက်တယ်ဆိုလို့ရှိရင် iPhone 10နဲ့မတိမ်မရိပ်လို့တောင်မှထင်ရတယ်ဒီတော့ကွာခြားချက်မရှိဘူးလားဆိုရင်တော့ကွာခြားချက်ရှိပါတယ်ဒီဇိုင်းပိုင်းမှာတော်တော်လေးကိုစင်တူတယ်ဆိုပေမဲ့တိတိကျကျကြည့်မယ်ဆိုရင် iPhone 10မှာအောက်ဖက် speaker grade ကနှစ်ဖက်စလုံးညီနေတယ်ဒါပေမဲ့ iPhone 10s မှာကတော့အောက်ခြေဘက်မှာ antenna line တစ်ခုပါလာတဲ့အတွက်ကြောင့်မလို့ speaker grade နှစ်ဖက်စလုံးကမညီတာကိုတွေ့ရတယ်အယောင်အနေနဲ့ကြည့်မယ်ဆိုရင်အရင် iPhone 10တုန်းကမိတ်ဆက်ခဲ့ပြီးတော့ထွက်မလာဖြစ်ခဲ့တဲ့ရွှေရောင် iPhone ကအခု iPhone 10x မှာတွေ့မြင်ရပါပြီ display ရွယ်စားကလည်း 5.8 inches နဲ့ resolution ကအတူတူပဲဆိုပေမဲ့ HDR content တွေကြည့်မယ်ဆိုရင်တော့ dynamic range 60% လောက်ပိုကောင်းမှာဖြစ်ပါတယ် display ဘိုင်းနဲ့ပတ်သက်ပြီးတော့နောက်တစ်ချက်ကတော့ touch sensing ဘိုင်းမှာ 120Hz ဖြစ်လာတဲ့အတွက်ကြောင့်မလို့အရင်တော့ 60Hz touch display တွေထက် touch ဘိုင်းမှာပိုပြီးတော့ကောင်းလာမှာဖြစ်ပါတယ် display ပေါ်ဘက်က notch အရွယ်စားကတော့အရင်တိုင်းပဲရေတံနဲ့ဖုန်တံခံနိုင်တဲ့အပိုင်းမှာ IP68 rating ဖြစ်လာတဲ့အတွက်အရင်ထက်ပိုပြီးတော့အကျန်းခံနိုင်မှာဖြစ်ပါတယ် Apple ရဲ့အဆိုအရရေနဲ့2မီတာမှာမိနစ်30လောက်ရေစိမ်ခံနေဆိုပေမဲ့တကယ်တမ်းရေဝင်သွားမယ်ဆိုရင်တော့ Apple က Randy ပေးမှာမဟုတ်ဘူးเนาะ processor ဘိုင်းမှာဆိုလို့ရှိရင် Htet Bionic chip ကိုတုံးထားတဲ့အတွက်ကြောင့်မလို့အရင် iPhone A11 Bionic chip ထက် performance 15%ပိုကောင်းပြီးတော့ power သုံးစွဲမှု50%ထိရှော့ချပေးနိုင်မှာဖြစ်ပါတယ် brand ကလည်း 4K ဖြစ်လာတဲ့အတွက်ကြောင့်မလို့ performance ဘိုင်းမှာတိတာတဲ့တိုးတက်မှုတွေတွေ့နိုင်မှာပါတခုထူးခြားတာကဘက်ထရီကတော့ iPhone 10မှာတဲ့ capacity နည်းနည်းပိုနေတဲ့ 2658 mAh ဘက်ထရီကိုသုံးထားပါတယ်။ဒါကလည်း power စားသက်သာတဲ့ Htet Bionic chip ကြောင့်ဖြစ်နိုင်ပါတယ်။ speaker ဘိုင်းမှာဆိုလို့ရှိရင်တော့ iPhone 10ထက်25%ပိုပြီးတော့အသံပိုကျလာတယ်။ပိုကြည်လင်ပြသမှုတွေလည်းရှိလာပါတယ်။နောက်တော့ iPhone 10မှာတော့ဆိုရင် capacity က 64GB နဲ့ 256GB ပဲရေးလို့ရတယ်။အခု iPhone 10x မှာဆိုလို့ရှိရင် capacity ပိုများတဲ့ 512GB version နဲ့လည်းရနိုင်ပါတယ်ကင်မရာဘိုင်းမှာဆိုလို့ရှိရင်လည်းပိုပြီးတော့ကောင်းလာတယ်။ megapixel က12 megapixel ကိုပဲအပြောင်းလဲမရှိဘူးဆိုပေမဲ့ image sensor အသစ်နဲ့ Htet Bionic chip မှာပါတဲ့ ISP ကြောင့်အလင်းဖမ်းယူနိုင်စွမ်း50%ပိုကောင်းလာပြီးတော့ low light photo video တွေမှာ iPhone 10ထက်ပိုကောင်းလာမှာဖြစ်ပါတယ်။ကင်မရာနဲ့ပတ်သက်တဲ့ software ဘိုင်းကိုလည်းအဆင့်မြင့်ထားတယ်။အဲ့တော့ Smart HDR portrait depth control စတဲ့လက်ဆောင်ချက်တွေပိုပြီးတော့ပါလာတယ်portrait depth control ပါလာတဲ့အတွက် portrait ဓာတ်ပုံတွေရဲ့နောက်ခံသွားတဲ့ပမာဏကိုစိတ်ကြချိန်နေနိုင်မှာဖြစ်ပါတယ်။နားတော့ဒီ iPhone 10s ရဲ့ portrait depth control ကိုတခြားဖုန်းတွေထက်ပိုပြီးတော့ကြိုက်တယ်။ 10s Max ကတော့ 10s နဲ့ performance ပိုင်းမှာကွာခြားချက်ကြီးမှကြီးတော့မရှိဘူး။ဒါပေမဲ့ဘာကွာသွားလဲဆိုတော့ display size ဒါလည်းမပြောဘဲနဲ့တော့သိပါပါ။ iPhone 10s Max ရဲ့ display က 6.5 inches ဆိုတော့ထွက်သမျှ iPhone တွေထဲမှာ display size အကြီးဆုံးပဲ display size ပိုကြီးတော့သူ့ရဲ့ battery ကလည်းပိုပြီးတော့ကြီးရဲ့ 3174 mAh battery ကိုသုံးထားပါတယ်။နာသိတဲ့တော့ကတော့ iPhone 10s နဲ့ 10s Max ရဲ့ကွာခြားချက်ကတော့ဒီလောက်ပါပဲ။နောက်ပြီးတော့ iPhone 10s နဲ့ 10s Max တွေမှာ dual SIM သုံးလို့ရတယ်ပထမဆုံး iPhone တွေဖြစ်ပါတယ်။ dual SIM လို့ဆိုပေမဲ့ region တိုင်းမှာတော့ single nugget ထည့်ပြီးတော့သုံးလို့မရပါဘူး။ single nugget နဲ့ eSIM အဓိကတွဲသုံးရမှာပါ။ China, Hong Kong, Macau နိုင်ငံတွေမှာဖြန့်ချီမဲ့ဒီ iPhone 10x Max တွေမှာ single nugget စလုံးကိုထည့်သုံးလို့ရမှာဖြစ်ပါတယ်။နောက်တစ်ခုက iPhone 10s နဲ့ 10s Max တွေမှာ fast charging စနစ်ပါလာတယ်။ဒါပေမဲ့ဖုန်းထဲမှာပဲပါတာပါ။ဘူးထဲမှာပါလာတဲ့ adapter မှာတော့ fast charging စနစ်မပါဘူး။ပြီးတော့ fast charging သုံးချင်တယ်ဆိုရင်တီတာထုတ်ဝယ်ရတော့မယ့်အခြေအနေမျိုးနဲ့ပတ်သက်ပြီးတော့တချို့ iPhone ပရိသတ်တွေ YouTuber တွေကပောက်ကွဲနေကြတယ်။ပောက်လဲပောက်ကွဲတင်နေပါတယ်။နောက်ပြီးတော့ iPhone 7နောက်ပိုင်းမှာပါနေကြ 355mm adapter လည်းမပါလာတော့ဘူး။အခုနနာက iPhone 10s
iPhone XS Max နဲ့ပတ်သက်တဲ့အချက်လက်တွေကို first impression အနေနဲ့ပြပြပြီးသားပြီဆိုတော့အားလုံးကြည့်နေကြမယ်လို့ထင်ပါတယ်ဒါကြောင့်အနာတို့နောက်တော့မှပြန်တွေ့ကြမယ်နော်